မြန်မာနိုင်ငံမှာတော့တကြော့ပြန်ကိုဗစ်ကူးစက်မှုရှိလာတဲ့ဩဂတ်လ16ရက်ကစပြီးလက်ရှိချိန်ထိကူးစက်ခံထားရသူ 9,000 ကျော်ရှိလာပါပြီ။အရင်ရက်တွေမှာတော့တက်ခွဲအတီးပြုလူနာစီးရင်တွေကိုမနေ့8နိုင်ရီမှာတစ်ကြိမ်နဲ့ည8နိုင်ရီမှာတစ်ကြိမ်နေ့စဉ်တစ်နေ့နှစ်ကြိမ်နှုန်းနဲ့ထုတ်ပြန်ပေးခဲ့ပါတယ်။ဒါပေမဲ့စက်တင်ဘာလ26ရက်ကစပြီးကိုဗစ် -19 တက်ခွဲစစ်ဆေးမှုရဲ့တနေ့တာတက်ခွဲအဖြေသတင်းတွေကိုနေ့စဉ်ည8နာရီအချိန်မှာစုစည်းဖော်ပြပေးသွားမယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကကြေညာလိုက်ပါတယ်။ဒီကြောင့်ရနဲ့ပတ်သက်ပြီးကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ပဟိုကုဆက်ယောဂတိုက်ဖျက်ရေးဌာနညွှန်ကြားရေးမှူးတောက်တာခင်ခင်ကြီးကိုတန်လွင်ခက်ကမေးမြန်းတင်ဆက်ပေးထားပါတယ်။ဟုတ်ကဲ့ပါဆရာမအရင်ကဆိုလို့ရှိရင်တော့ဒီကိုဗစ်လူနာစီးရင်ကိုမနေ့တစ်ကြိမ်ညတစ်ကြိမ်ထုတ်ပြန်ပေးတာတွေရှိရပါတော့အခုဆိုလို့ရှိရင်မနေ့ကစပြီးတော့ဒီလူနာစီးရင်တွေကိုည8နာရီမှာပဲပေါင်းပြီးတော့စူးစီးထုတ်ပြန်ပေးမယ်လို့သိရပါတယ်ဆရာမအဲအကြောင်းအရာနဲ့ပတ်သက်ပြီးတော့ဆရာမအနေနဲ့ရှင်းပြပေးပါဦးဟုတ်ကဲ့ကျွန်တော်အနေနဲ့ဒီည8နာရီတည်းမှာဆိုလို့ရှိရင်စမ်းသပ်ဘလောက်စမ်းသပ်တွေ့ရှိတယ်ဒီနေ့ဘလောက်စမ်းဖြစ်တယ်စမ်းသပ်တွေ့ရှိတယ်မှာဘလောက်ကတော့ပိုးတွေ့တယ်ပြီးလို့ရှိရင်နောက်ဘယ်ဒီမှာဘလောက်ကတော့ပြန်ကောင်းပြီးတော့ဆေးရောင်ကဆင်းလာပြီးနောက်ထပ်ဒီမှာတစ်ယောက်တော့ဒီမှာသေပါတယ်ဒါကြောင့်မို့ခုလက်ရှိမှာဆိုသူ့ကောင်းတွေဆုံးသွားဘလောက်ရှိပါတယ်နောက်တစ်ခါကျတော့ဒီဟိုစောင့်ကြည့်လို့နာဒီနေ့အတွက်စောင့်ကြည့်လို့နာဘလောက်ရှိပါတယ်ဆိုတော့ရှင်းနိုင်တဲ့နေရာတော့အပြည့်စုံဆုံးပေါ်ပြလို့ရှိပါတယ်ရှင်းနိုင်တဲ့နေရာလောက်ဆောင်ဖို့ဆိုရင်ကျမတို့သက်ဆိုင်ရာတော့ဓာခွဲကန်းနေရာနေပြီးတော့ပို့တဲ့အဖြစ်ကို9:15ထိနောက်ဆုံးထားပြီးကျမတို့ယူပါတယ်အဲ့ဒီအခါမှာဒီ RTPCR နည်းပညာနဲ့စမ်းသပ်တာကတော့ကျမတို့နောက်တစ်တိုင်းစနိုင်ကြလုံးမှာ9နေရာရှိပါတယ်ပြီးလို့ရှိရင်ဒီ COVID 9800နဲ့စမ်းတာကတော့2နေရာရှိပါတယ်ဒီ expander စမ်းတာကတော့မြို့နယ်ဆေးရုံတွေ28ရုံရှိပါတယ်အဲ့ဒီမှာတို့ရဲ့ဒီဘယ်လောက်စမ်းတယ်ဘယ်လောက်ပို့သွင်းတယ်ဆိုတာကိုကျမတို့ဒီလို information တွေလာပါတယ်အဲ့ဒီလာတဲ့ပုံမှန်ကြည့်ရှင်းနိုင်ကြတဲ့ကိုကျမတို့ဆောင်ရတာဖြစ်ပါတယ်အဲ့အဲ့ဒီခါမှာဒီချင်းလိုက်တဲ့မှာဒီလို9:15နဲ့ကျွန်တော်တို့ဖြတ်ပြီးတော့ဒါဆောင်ရွက်လိုက်တယ်။ဆောင်ရွက်ပြီးတော့နောက်ထပ် animation ဆိုဒုတိယစုတ်လာမယ်။ဒီရမှာဒုတိယလုပ်ကြမယ်။ဒါဆိုပြီးမန္တလေးမောင်လယ်ပြဒုတိယစုတ်တွေလာတယ်။အဲ့ဒီဥစ္စာကိုတော့ကျွန်တော်တို့အဒီနဲ့ဒီနေ့အစောကြီးမှာထားပြောခါကြဒီအခြေအနေကိုကျွန်တော်တို့ဒီချင်းလိုက်တဲ့ MRTV ချင်းလိုက်တဲ့နော်ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ animation space မှာချင်းလိုက်တဲ့ပါဖို့အတွက်အကုန်လုံးကဆောင်ရွက်ရပါဒီလိုဆောင်ရွက်တဲ့အခါမှာဒီအခုလက်ရှိမှာဆိုလို့ရှိရင်ယောဂဖြစ်ပွားမှုတွေကတစ်ခါတလေနော်အာရမတိရအတိုင်းနဲ့ချိုးနေတယ်ဆိုလို့ရှိရင်အဲ400ကျော်500ကျော်600ကျော်900ကျော်ပေါ့နော်ချိုးနေတယ်မှာဆိုလို့ရှိရင်မနက်ခင်းမှ500ကျော်400ကျော်တွေဖြစ်လာတဲ့အခါမှာဒီလိုအပြည့်အစုံပြင်ညာဖို့ကအခက်ခဲရှိပါတယ်။ဘာလို့လဲဆိုတော့ဒါဟာမှားယွင်းလို့လည်းမရပါဘူး။ဘာလို့လဲဆိုတော့တိတိကျကျတွေထုတ်ပြရမှာဖြစ်တဲ့အတွက်ကြောင့်ဒါကြောင့်မို့လို့နောက်တစ်ချက်ကကျတော့ကျမတို့အနေနဲ့မနှက်ထုတ်လိုက်ညှထုတ်လိုက်ဆိုပြည်သူလူထုကဟာဒီနေ့ကဘလောက်လဲဆိုတာကိုတို့မှလည်းဟိုဇဝေဇဝါဖြစ်ပါတယ်တချို့တွေဆိုလို့ရှိရင်ကျမတို့အနေနဲ့ဟာဒီနေ့အတွက်စစ်တာဆိုလို့ရှိရင်ဟာညသတင်းရယ်မနှက်သတင်းရယ်တွေးရှိချက်ကိုပေါင်းပြီးတော့မှဒါဒီနေ့အတွက်စစ်တာဆိုပြီးတော့အဲ့လိုယူရတယ်တချို့တွေကမဟုတ်ဘူးမှားယွင်းပြီးတဲ့ခါကျတော့နော်ဒီမနေ့ကမနှက်ကစစ်တာရယ်မနေ့ညစစ်တာရယ်မနှက်စစ်တာရယ်အဲ့လိုမျိုးလေးပေါ့နော်တို့မှအမြအောင်ပြုတ်ချစ်တယ်သူတို့ဟိုဘောနာစိတ်ရှုပ်ထွေးတယ်ဒါကြောင့်မကျွန်တော်တို့အနေနဲ့မနေ့ကို7နာရီမှာမထုတ်ပြန်တော့ဘဲနဲ့ဒီနေ့ကိုဒီမှာထုတ်ပြန်တော့မယ်ည7နာရီမှာထုတ်ပြန်မယ်ည7နာရီမှာစုစုပေါင်းနော်ဒီစစ်ဆေးတဲ့ဥစ္စာစုစုပေါင်းဘယ်လောက်ရှိတယ်ဘယ်လောက်တွေ့ရှိတယ်ဒါမှသိဆုံးတဲ့သူကဘယ်လောက်ရှိတယ်ဆေးရုံဆက်တဲ့သူကဘယ်လောက်စသဖြင့်ဒီလိုအသေးစိတ်ချက်လက်တွေကိုထုတ်ပြန်မှာဖြစ်ပါတယ်ဒီလိုလောက်ကြာပြီးဒီလိုလူတို့လည်းပို့ပြီးတော့ရှင်းရှင်းလင်းလင်းသိကြမယ်ကျွန်တော်တို့တော့လည်းဒီဥစ္စာအတွက်အာရုံအများကြီးအဲ့ကြံလို့ပဲဒီရှင်းလိုက်တဲ့နေရာပဲအကုန်လုံးစုပေါင်းပြီးတော့ထည့်လိုက်တဲ့အတွက်ကြောင့်တခြားလုပ်ငန်းတွေဆောင်ရွက်ဖို့အတွက်လည်းအချိန်ပိုသေးမယ်ပိုသေးနိုင်ပါတယ်နောက်တစ်ခါအမှားအယွင်းတွေမရှိအောင်လည်းကာကွယ်နိုင်ကြဖြစ်ပါတယ်နောက်တစ်ချက်ကကျတော့ဒီလိုမျိုးညရာရှင်းလိုက်တဲ့နေရာမှာနော်ဆိုင်တော့ဒီနေ့မနေ့ကဆိုလို့ရှိရင်900နဲ့600နဲ့900နဲ့96ဆိုပြီးမနေ့ကထောက်ပြန်လိုက်တယ်အဲ့ဒီ998ထဲမှာတယောက်ကတော့နော်အရင်အဟောင်းပဲအဟောင်းကနေပြီးတက်စစ်တာမှာပေါ်စစ်ဖြစ်တာမဟုတ်ဘူးကိုထုတ်လိုက်တော့998ရဲ့တိုင်းနဲ့ဒီနယ်အလိုက်ရန်ကုန်တိုင်းဆိုလို့ရှိရင်ဘယ်လောက်လဲ952ဆက်တစ်ဖြစ်ဘယ်မြို့နယ်တွေကဘယ်လောက်ဦးစိန်ဆိုလို့ရှိရင်290ရှိတယ်ဆက်တစ်ဖြစ်ပေါ့နော်ဒီလိုမျိုးတွေကိုတိတိကျကျဟိုနှုတ်ဖို့အတွက်ကကြတော့ဒါ
ဒီမှာတော့ဒီနောက်နေ့ဘောနော်ဆက်လုပ်ပါတယ်ဆက်လုပ်တဲ့အခါတော့မှပြီးတဲ့အချိန်ပေါ့နော်ပြီးတဲ့အချိန်မနိုင်ဖြစ်ချင်တဲ့တုံးနိုင်ဖြစ်ချင်တယ်ဒါကတော့ရင်းစာဒီတိုင်းကပြည်တယ်လားဒီနေ့ညဆက်နိုင်တဲ့မှာပါတဲ့အသေးစိတ်ကတော့ဒါကတော့ထောက်ပြချင်ညာမှာဖြစ်ပါတယ်ကျမတို့ပြောတယ်အချိန်မဲ့ချင်ညာမှာဆိုတော့ကဆက်နိုင်တဲ့မှာဘယ်လောက်ဆက်သေးတယ်ဘယ်လောက်ပို့သေးတယ်စသ
ဒီရာထဲမှာပဲသူဒီနေနိုင်တဲ့ဒီလိုလိုနေနိုင်တော့မနေ့မနေ့ချနိုင်ညချနိုင်နေနဲ့ရှုပ်ထွေးမှုမရှိတော့ဘောနော်ဒီလိုကြီးရပါတယ်လက်ရှိကာလမှာရောတနေ့ကိုတက်ခွဲနေမှုနာဘယ်လောက်ထိစစ်ဆေးနေရပါလဲဆရာမ လက်ရှိမှာတော့ဒီမှာတော့90နိုင်နဲ့အများဆုံးကတော့9000ရာနေပြီစစ်ဆေးနိုင်တဲ့နေရာရှိပါတယ်ဒါဒါအခုလက်ရှိမှာလည်းဒီ9000ဝန်းကျင်တော့ကျွန်တော်တို့စစ်ဆေးနိုင်ပါတယ်အခုလက်ရှိစစ်ဆေးနေတဲ့ပမာဏအားဆိုရင်တော့ဒါတော်ကြီးကိုပေါ့နော်ကျွန်တော်တို့လက်ရှိနေတဲ့ဓာတ်ခွဲခန်းတွေရောအဲလူများတွေရောဒါတော်တော်လေးကို9000ဆိုတဲ့အခြေအနေဖြစ်ပါတယ်ဒါအပြင်ပို့ပြီးတော့တိုးချက်ဖွင့်နိုင်ဖို့အတွက်
်ဆေးဖို့တွေဒါတွေလည်းဆောင်ရွက်နေပါတယ်ဒါအပြင်ညီမတို့အန်တီဂျင်ပေါ့နော်တွေးထဲမှာရှိတဲ့ပရိပစ္စည်းအန်တီဂျင်ရှိမရှိဆိုတဲ့ဒီတရုပ်ချုပ်တိမကြီးဒီပစ္စည်းကိုလည်းညီမတို့မှားထားတာရှိပါတယ်အဲ့ဒါကတော့ရမကုန်ကြီးရမှာဖြစ်ပါတယ်နှစ်သိန်းရမှာဖြစ်ပါတယ်အဲ့ဒါရတဲ့အခါကျတော့ပို့ပြီးတော့ဒီညဆက်ဆက်ဒီညဆက်ဆက်ပို့ပြီးတော့ဖြည့်ဖြည့်ပေးနိုင်ပါလေခုဆိုကိုဗစ်ကူးစက်မှုနှုန်းကလည်းမြင့်တက်လာနေပြီဆိုတော့ဆရာမတို့အနေနဲ့ရောဘယ်အပိုင်းတွေမှာအဓိကထားပြီးစစ်ဆေးပေးနေရပါလဲ။မရှိရင်ထားရတော့ဒီအနေရှာမှာဟိုဟာဒီစစ်ဆေးဖို့ကြံတာရှိပါတယ်။အဲ့ဒါအနေရှာအနေနဲ့သူတို့ဆောင်ရွက်နေပါတယ်။ဟိုခုနပြောသလိုအခုနောက်ပိုင်းတော့ကျမတို့အနေနဲ့လိုအပ်တဲ့အဓိကကျမတို့စမ်းသပ်စစ်ဆေးတာမှာအဓိကအများဆုံးတွေ့တဲ့ဥစ္စာကွန်တက်တွေဖြစ်ပါတယ်။မှာပို့တွေ့တဲ့လူတွေရဲ့အနည်းကခြေပြင်းမှုရှိတယ်ဒါဆိုရင်လည်းနော်ဒါလို့ပေါက်ကန်တဲ့ဒီအဲ့ဒါဒီ contact တွေမှာတွေ့ရှိရနှောင်းတော့ဘီရက်ရက်ရက် data ရရ27ရာခိုင်နှုန်းရှိပါတယ်ပြီးရင်ငါတို့ဒုတိယတွေ့များလာ PY လို့ခေါ်တယ်စောင့်ကြည့်နေတာလေပေါ့နော်တန်တရားလက္ခဏာရှိတယ်ကြားတယ်ချောင်းဆိုးတယ်မောတယ်နမ်းမရဘူးဆိုအဲ့ဒီလက္ခဏာတွေရှိတဲ့သူတွေမှာပို့တွေ့တဲ့နှောင်းက19ရာခိုင်နှုန်းတော့ရှိပါတယ်အဓိက quarantine တွေမှာတော့ဒါလည်းပုံကိုယ်တွေစမ်းလာတော့10ရာခိုင်နှုန်းမှတွေ့တာဖြစ်ပါတယ်လက်ရှိမှာတော့ကျွန်တော်တို့ဦးစားပေးပြီးတော့ PY နဲ့ contact တွေကိုဆက်ဆေးနေပါတယ် quarantine တွေဟိုကခဏဆက်ဆေးတာကိုခဏကလေးဟိုဘာလို့ဆိုတော့ဒီအကျိုးတွေဖြစ်နေတဲ့အတွက်ကြောင့်ခဏနားထားပါဟုတ်ကဲ့ပါဆရာမအခုဆိုလို့ရှိရင်တော့ဒီကိုဗစ်ရောဂါကာကွယ်ဖို့အတွက်ဒီ stay at home အစီအစဉ်ကရောဘယ်အခြေအနေရှိပါလဲဆရာမ။ဟုတ်ရောဂါကာကွယ်ထိန်းချုပ်နိုင်ဖို့အတွက်ဆိုလို့ရှိရင်တော့ stay at home ပေါ့နော်အိမ်မှာပဲနေဖို့ဆိုတာဒါအများကြီးထိရောက်ပါလေ။ဒါကတော့ဒီမှာပြောသလိုတချို့နေရာတော့ stay at home နဲ့ lockdown ကိုကွယ်ကွယ်ပြားပြားမသိကြဘူးပေါ့နော်။ lockdown မှာလည်းပြောရမယ်ဆိုလို့ရှိရင်သူ့မှာဆိုးကျိုးတွေကောင်းကျိုးတွေရှိပါတယ်။တို့တော့ lockdown လုပ်လိုက်လို့အရန်ကိုတော့ဒီယောဂါကိုထိ ंछ ုံနိုင်တယ်ဆိုတဲ့အကံဒီဥပ္ပေါ်တော့ဒီတက်တွေအထောက်ထားတော့ဒီအပြေချာတော့မရှိပါဘူးသူလက်ရှိမှာတော့အစ္စရေးအစ္စရေးမှာဆိုလို့ရှိရင်ဒါဒုတိယချိန်လော့ခ်ဒေါင်းလုပ်တယ်ပေါ့နော်ပထမချိန်လော့ခ်ဒေါင်းလုပ်တယ်နောက်ယောဂါကြီးပြန်ဖြစ်လာတာဒုတိယချိန်လော့ခ်ဒေါင်းလုပ်တယ်လော့ခ်ဒေါင်းလုပ်တဲ့အခါမှာနောက်ကနေပြီးတော့နော်ဒီအများလော့ခ်ဒေါင်းနဲ့ဒီပါဖျူမိတ်တို့ဟောဒါလိုက်ပါတယ်ဒီစီကံမလိုက်နိုင်လို့ရှိရင်ရေးယူကိစ္စရပ်တွေရှိပါတယ်နောက်စားဖို့နေစားစားရထောက်ပံ့ဖို့ဆောင်ရွက်ကိစ္စရပ်တွေဆက်နေကိစ္စရပ်တွေလည်းအများကြီးပါဝင်ပါတယ်တို့တော့ဒီလိုလော့ခ်ဒေါင်းလုပ်ခြင်းဟာကောင်းမွန်တယ်ဆိုပြီးတော့ဒီဟာမျိုးလည်းမရှိပါဘူး။အိန္ဒိယမှာဆိုရင်ဒါဒီလော့ခ်ဒေါင်းလုပ်ပြီဆိုတော့ဒါမှအောင်မြင်ပါဘူး။ဒါတွေကသူများပြောဆိုကိုယ်တိုင်းကြီးရဲ့အခြေအနေကိုယ်တိုင်းကြီးရဲ့ယောဂဖြစ်ပွားမှုဒါတွေအကုန်လုံးပေါ်မူတည်ပြီးတော့ဒါဆောင်ရွက်တာဖြစ်ပါလေ။ဒီဒါအခုလက်ရှိမှာဆိုလို့ရှိရင်စေရဟုံလုပ်တယ်ဆိုတာလည်းဒါလိုအပ်လို့လုပ်တာဖြစ်ပါလေ။ဒီစေရဟုံမှာလိုက်နာမှုဒီလိုလိုက်နာမယ့်အချက်တွေကတိတိကျလိုက်နာမှုဖြစ်ပါလေ။စေရဟုံလုပ်တယ်ဆိုရင်လည်းလက်ရှိနော်လက်ရှိပြောပေါ်တော့ဒီမဖြစ်မနေတော့မဖြစ်မနေအဆန်ချောကိစ္စရတဲ့အရွယ်ပြီးကျန်တဲ့ကိစ္စရတဲ့ကိုမလုပ်ဖို့ဒါတားမြစ်ထားတာဖြစ်ပါလေ။ဒါဒီအဲမှာလည်းပြောချင်းချင်းလေးလေးပြောပြီးဖြစ်ပါလေ။စေရဟုံမျိုးနဲ့မှာပါဝင်တဲ့ပြည်သူတွေအနေနဲ့နော်ဒီလိုအိမ်မှာနေထိုင်ဖို့နံပါတ်၁ကတော့နံပါတ်၁ကတော့ဒီလက်ခစားလုပ်ငန်းတွေပေါ့နော်ကုန်ကျန်းယူကုန်ချောပေးဒါဆိုလည်းသက်ဆိုင်အတိုင်းတွေသာကြည့်ပြင်းနေဆိုရနေတယ်။ဒါညှိနှိုင်းပြီးတော့26ဒီခုနောက်ထပ်17မြို့နယ်အတွက်ဆိုရင်တော့28ရက်မတိုင်မီထုတ်ပြန်ပေးဖို့ဖွဲ့စည်းတဲ့ကုမ္ပဏီအနေနဲ့လုံးဝ work from home လုပ်ဖို့ဈေးဝယ်ရင်တစ်ယောက်ပဲသွားဖို့အသင့်အစီကံသွားနှစ်ယောက်ပဲသွားဖို့နေရနေပြင်ပသို့သွားတာနဲ့ mask ဖို့အဲ့ဒီမှာလိုက်မလိုက်နိုင်အောင်ဆိုရေးယူဖို့နော်စာဝန်ထမ်းဆောင်မှုသွားတဲ့သူတွေပြန်လာတဲ့သူတွေဆက်ဆောင်တဲ့အရင်လေး
ชาวบ้านก็จะยืนไว้ดียักษ์ก็จะลงที่จะตัวใครหมดนะเสียวยักษ์ก็จะเสียวยักษ์ก็ยืนก้าวในตัวมันจะยืนมองผีมองมาดูเสียวยักษ์ก็จะเสียวยักษ์ก็ยืนก้าวในตัวมันจะยืนมองผีมองมาดูเสียวยักษ์ก็จะเสียวยักษ์ก็ยืนก้าวในตัวมันจะยืนมองผีมองมาดูเสียวยักษ์ก็จะเสียวยักษ์ก็ยืนก้าวในตัวมันจะยืนมองผีมองมาดูเสียวยักษ์ก็จะเสียวยักษ์ก็ยืนก้าวในตัวมันจะยืนมองผีมองมาดูเสียวยักษ์ก็จะเสียวยักษ์ก็ยืนก้าวในตัวมันจะยืนมองผีมองมาดูเสีย
ဒီလိုပေါ့နော်မုံကြီးထဲမှာရှိတယ်မော်လံပြိုင်ပြီးလေမန္တလေးတိုင်းဒေသကြီးမှာရှိတယ်မဟာအောင်ကြီးချမ်းကြီးဒါဆန်ငါးပူတာဘိုးရန်ဒေသကြီးမှာရှိတယ်ကဝဘခိုးတနတ်တင်နေဒီအောင်ကြီးဒေသကြီးမှာရှိတယ်ပတ်သိမ်းချဘမုံဦးဝင်စတဲ့မြို့နယ်စတဲ့မြို့နယ်ကိုနားမလေးညာစတဲ့မှာနဲ့ဆက်ငါးရဲ့နေဝဲနဲ့ကျွန်မရဲ့အားသာဝန်ကြီးဌာနတရားဝန်ကြီးမှာပြင်ညာလဲဆိုတော့ပြင်ညာဖြစ်ပါ
တာမဟုတ်ပါဘူး။ကျန်းမာရေးရှုတာအောက်ချုပ်ရေးရှုတာလူကိုရေးရှုတာနောက်တနည်းအားဖြင့်ဆိုလို့ရှိရင်တခြားစီးပွားရေးရှုတာစရယ်ရှုတာပေါင်းသွားနေတယ်ကျမတို့ဒီကတွက်ချက်ပြီးတော့ဆောင်ရွက်တာဖြစ်ပါတယ်။ဈေးရောင်းအစီအစဉ်အင်းတိတူတွေတိတူတူတွေမသိပေါ့တိတိကျကျတာတိုင်းနာမယ်ဆိုလို့ရှိရင်တော့သူ့ရဲ့အကျိုးတရားမျိုးတွေ့နေရမှာဖြစ်သွားတယ်။ဒီကြောင့်ရာနဲ့ပတ်သက်ပြီးတော့ဆရာမအနေနဲ့ထပ်ပြီးဖြည့်စွက်ပြောချင်တာရှိရင်ပြောပြပါအောင်ဆရာမဟုတ်။ဟုတ်ကဲ့ထပ်ပြီးဖြည့်စွက်ပြောချင်တာရှိရင်ရှိတယ်။ရှိပါတယ်။အဲ့ဒါကတော့ပါလဲဆိုလို့ရှိရင်ခုလက်ရှိမှာဆိုလို့ရှိရင်လည်းဖြစ်ပွားတဲ့သူတွေကလည်းများတယ်။ဒီဆုံးတဲ့သူတွေကလည်းအဲမြားလာတယ်။အဲ့ဒီမှာဒီဆုံးတဲ့သူတွေမှာဆိုရင်အများစုပေါ့နော်80ရာခိုင်နှုန်းကျော်ကျော်အဆင်အသက်60အထက်ဒီကြီးတွေဖြစ်တယ်ဆိုတာသိရမှာဖြစ်ပါတယ်။အဲ့ဒီကြီးတွေမှာလည်းနောက်ခံရောဂါတွေရှိတယ်ဆိုတော့တွေ့ရတဲ့အတွက်ကြောင့်မို့ဒီမိသားစုမှာအမိမိရဲ့မိဘတွေအဖိုးအဖွားတွေဒီလိုခုဒီကိုအစင်ကိုရအသက်ကလည်းကြီးနေတယ်နောက်ခံရောဂါတွေရှိတဲ့သူတွေကိုရောဂါကူးစက်မှုမခံရစေဖို့အတွက်ကမိသားစုဝင်တွေမှာအထူးတောင်းဝန်ရှိပါတယ်။ဒါအရေးကြီးတဲ့ချက်ဖြစ်ပါတယ်။နောက်ကျင်းခုနောက်ပိုင်းတွေ့ဆုံးတဲ့သူတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဆေးရုံကိုအတော်ကြီးကိုနောက်ကျပြီးမှရောက်လာတယ်အဲ့ဒီကွာကြတော့နောက်တချို့တွေဆိုလို့ရှိရင်ပြေးပြီးမှနောက်ကျောင်းလာတာမျိုးတွေရှိပါတယ်။ဒါကြောင့်မို့ဒီယောဂါကနောက်ဒီကြားတယ်၊ချောင်းဆိုးတယ်၊မောပန်းတယ်၊နှံ့မြအောင်စတဲ့ယောဂဝိဇ္ဇနာခံစားရတယ်ဆိုလို့ရှိရင်ဘာကြောင်းကြောင်းမှအိမ်မှာနေပြီးတော့ကြိတ်မခုပါနဲ့။အိမ်မှာနေပြီးကြိတ်ခုလို့ရှိရင်ယောဂကျွန်းပြီးတော့ခုမရတော့မှဆေးရုံရောက်လို့ရှိရင်တည်ဆုံးနိုင်ပါတယ်။သို့တော့အဲ့ဒီလူကကိုယ့်ရဲ့မိသားစုဝင်ကိုမိဘအနောက်အဖိုးအဖွားတည်ဆုံးတာဒါနဲ့လည်းပြီးမှာမဟုတ်ပါဘူး။သူနော်သူကနော်သူတိဆုံးနေသူဆန်းတက်လိုက်တယ်ပေါ်စစ်တွေ့တဲ့အတွက်ကြောင့်မို့သူ့ရဲ့အိမ်သားတွေမိသားစုဝင်တွေပြီးရင်သူ့ရဲ့ပတ်ဝန်းကျင်တွေဆွေမျိုးတွေသူတို့ကလည်းယောဂကုသမှန်ဖို့အတွက်အခွင့်အလမ်းရရှိပြီးဖြစ်သွားပါတယ်ဒါကြောင့်မို့ကျမတို့အခုလက်ရှိမှာဆိုလို့ရှိရင်ဒီအောင်စုဝင်ကြီးရဲ့နော်ဒီလူများကပံ့ပိုးချက်မှာပံ့ပိုးချက်တင်မှာအရေးကြီးတာသုံးချက်သူပြောထားပါတယ်အဲ့ဒီမှာပါပါလဲဆိုရင်ကျမရေဝန်တန်းဒီယောဂကုသမှုမခံရစေဖို့နဲ့ယောဂဖြစ်တဲ့သူတွေဖြစ်ပွားတည်ဆုံးမှုတွေမရှိစေဖို့ကနံပါတ်1ရွယ်ချက်ဖြစ်ပါတယ်နံပါတ်2ရွယ်ချက်ကတော့ quarantine center တွေတိုးချက်ဆောင်ရွက်ဖို့ရှာဖွေဖို့အဲ့ဒီ quarantine center တွေမှာလည်းဒီလိုချက်ပြီးချင်းစနစ်တကျစီမံခန့်ခွဲနိုင်ဖို့ကနံပါတ်1ချက်ဖြစ်ပါတယ်နံပါတ်3ချက်ကတော့ contact tracing ကိုတိတိကျကျဆောင်ရွက်ခြင်းအားဖြင့်ရောဂါကောက်ွယ်ထိန်းချုပ်ဖို့အဓိကရည်ရွယ်ပါတယ်ဒီအမှားဒီ contact tracing ဒုတိယကကျွန်တော်ကယောဂါဖြစ်ပွားတယ်ဆိုရင်သူရဲ့နောက်ထိဆက်တဲ့သူတွေကိုရှာဖွေပြီးတော့ဒီကူးစက်မှုတန်စရာနောက်ကူးစက်မှုရဲ့ chain လို့ခေါ်တဲ့ဒီဆက်ဝိုင်းကိုကျမတို့ဖြတ်တောက်နိုင်မှာယောဂကူးစက်မှုတွေကိုစနိုင်မှာဖြစ်ပါတယ်ဒါပေါ့ပေါ့တွေးလို့မရပါဘူးဒါကြောင့်ဘလုံးကြီးနဲ့မှအိမ်မှာနေပြီးတော့ချိတ်ကူတာတို့နော်ဒါသတင်းမပို့တာတို့မလုပ်တင်ပါဘူးဒီလိုလှုပ်ချင်ရဆိုရင်မိမိတွေမကောင်းမိမိမိသားစုမိမိဇိုင်းဝိုင်းမိမိဆွေမျိုးတို့ပါအများကြီးတောက်ဆက်တွေဆိုချိုးဖြစ်စေနိုင်ပါတယ်ဒါကြောင့်မို့သေးရုံဒီကံကိုသက်ဆိုင်ရာမြို့နယ်ကျန်းမာရေးဦးစီးဌာနသက်ဆိုင်ရက်ကွက်အုပ်ချုပ်ရေးအကြောင်းကြားမှာဖြစ်ပါတယ်သက်ဆိုင်ရာဆေးရုံနေဒီကံနေရာနေပြီးလိုအပ်တဲ့လမ်းညွှန်ချက်ကိုပေးမှာဖြစ်ပါတယ်ဒီလမ်းညွှန်ချက်တိုင်းလိုက်ပါဆောင်ရွက်ဖို့လိုပါတယ်မိမိရတယ်လို့ကြားတယ်ချောင်းဆိုးတယ်နှံ့ရပြောက်တယ်နောက်ဆုံးမှာအသက်ကလည်းကြီးတယ်နောက်ခံယောဂါလည်းရှိတယ်ဆိုလို့ရှိရင်လိုအပ်တယ်လို့ဆက်ချင်းဆေးရုံတွေဖို့ကုသမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့အနေနဲ့positive ဖြစ်ပြီးတော့မပေါ်စစ်ဖြစ်တဲ့လူကြီးနဲ့သိအောင်တဲ့လူကြီးရာဆိုရင်သိအောင်တဲ့လူကြီးရာအာမင်းနေပြီးတော့နော်ပိုးတွေ့လူနာများတဲ့အခါမှာသိအောင်ဒီရင်အဆက်ခဲတော့ရှိပါလေဆိုတော့နောက်အနေနဲ့ဒါကိုလည်းပြင်နေကြပေါ့နော်သိအောင်ပိုင်းဆိုင်ရာ comedy management comedy ရှိပါလေသူတို့ကနေပြီးတော့ညတိုင်းမှာဒီလိုသိအောင်ဘယ်လိုဘယ်နှစ်ယောက်တင်မဲ့ဘယ်သိအောင်မှာတင်မဲ့ဘယ်လိုတင်မဲ့ဒါမျိုးတွေအစတိတိကျကျစီစဉ်ထားပါလေဒါကြည့်ရန်ကုန်သိအောင်ကြီးကိုလည်းနောက်ပိုင်းကျလို့ရှိရင် covid လူနာတွေသားလက်ခံပါဒီလိုတည်တံထားနိုင်ဖို့သူတို့တွေအတွက်ဒါမျိုးတွေအစစီစဉ်ထားနေကြတဲ့မျိုးတွေလည်းရှိပါတယ်။ဒါပေမဲ့ဒီမှာ
ini ana me ya u ta ka le ne le ta cha yoga lakkhana le ma shi u naw ka yoga le ma shi u so lo shi na tu lo ri go ma ti ma lo ri le se yong le ni de bi ya ma ti tan ta ni ya ma tu lo ri go do ti tan tha bi lo saung chi de tu lo ri ya ta kwe na mu chi chi de ni bi lo se se me de lo ta tu lo pa se chi tu lo mi ja su de sa se me di lo ki sa le saung ye go shi ba le da cha bo lo ba chang chi de ta rin po ba cha ma ye wo ni ta na cha ma ye u ni ta na nyan nyu che de twa ta pe me de dai na ba naw ta che a yee chi ya ta khu ma chin na khu le chi ma so de shi yin a online ma no tu ma chen nyan ni de a vitamin ni myo song no ko pe ka kwe le da myo de ma yom ma ne da myo de le cha bu ma taw ba ne a ya ya ma a khu ma byaw de lo san se lon de phit ba de ma lo ba na taw da a kaung chu de so chu go ko phit si ba de le chi ma le taip ban ni ya a thaw da ni ma shi ba wo khu ma byaw de lo khu ma de lo a de lo a de tu go ta sa ya ri ya ni de ya ma lo a de lo ku ja mu de pe ma phit ba de a di ya a ye chi so no ku khan a go ตามอ๋อเนี่ยเดี๋ยวผมจะไปเลยหาลาเปียวอ๋อเนี่ยจะเอาซ้ําเลยว่าจะบอกเนาะอ้าจะสุดแล้วอ้าจะบอกเนาะอ้าจะลุยซ้ําอ้าจะปะปาวยังซ้ําเลยซ้ําซ้าจริงแล้วก็มาเป้บ่เนาะดูมีบ่โปรตีนย่าได้ซ้าซ่าดิซ้ําเลยนะบอกทีนี้อยู่ได้ซ้ําเลยเจ้าไปนี่มีเนี่ยเอาเลยเนี่ยมีก้องนี่จังบ่เนาะโกยสกาดิพ่นมีก้องนี่จังนี่เมย์มีก้องนี่จังอย่างนี้ชูเมย์ติ๊ดๆเนี่ยโกแล้วหลุดจังนี่จังนี่ลุ้มเมย์นะบอกอย่าเ
เราเนี่ยมีไอ้หมาเดี๋ยวเราพิจารณาเลยช่างโซเรมอบันเนี่ยนั่นมีเอาซะเลยลักษณะสิเลยส่วนนี้ประเด็นปุ๊บว่าไอ้ชาวมาจะคุยเรื่องดีๆกันนะเราอันนั้นไม่อยากอะไรเนี่ยกูไม่มาเข้าเฝ้าสุดอะไรเลยที่เจ้ามาเนี่ยนั่นไม่อยากจะช่างยืนยันว่าชีวะเลยไอ้ชาวมาผมมาเดี๋ยวเราหาว่าการเราเนี่ยตัวเด็กคนนั้นจะคุมมาส่วนนี้กูไม่คิดได้ตัวเนี่ยกูไม่มาคิดได้ตัวมาส่วนนี้กูไม่คิดได้ตัวมาตัวนี้เนี่ยสารุสิอันนั้นไม่อยากจ
ဟုတ်ကဲ့ပါအနားမရတာဟာကိုယ်ပဲမဟုတ်ဘူးဆိုတာလေးလည်းသိစေချင်ပါတယ်ဒါမဲ့ခုနပြောတဲ့ရောဂါလက္ခဏာရှိပြီဆိုရင်သက်ဆိုင်ရာသတင်းပေးဖို့ကအထူးအရေးကြီးပါတယ်ဒီနေရာလေးဆိုရင်ဟိုငါပြောလိုအပ်တဲ့အတိုင်းလိုအပ်တဲ့အတိုင်းပြန်လည်လာပါဆိုလိုအပ်တာကိုစနစ်တကျသိမှန်းခန့်ခွဲပေးတာလေးနဲ့စိတ်ရှိပါသိခံပါဒါလေးကိုလည်းပြောချင်ပါတယ် ဟုတ်ကဲ့ပါအားလက်တဲ့ကြားကအခုလိုတလင်ခက်ကိုဖြေကြပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆရာမ